ဒီမိုကရေစီရဲ့ဒန်းလူရေးဒီမိုကရေစီအစိုးရတဲ့လက်ထက်မှာမျိုးသားညီညွတ်ရေးကိုစောင့်ရနိုင်မလားဒီဒီဘက်ဒီဗီဘီဒီဘက်မှာဆွေးနွေးကြမှာပါကျွန်တော်ကနေသွင်းခြင်းပါ ခင်ဗျာဒီဗီဒီဘေးအစီအစဉ်ကနေကြိုးဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့အမျိုးသားပြည်လဲတင်းမြက်ရေးပါလဲပယ်လဲဆိုတဲ့အစီအစဉ်ဖြစ်ပါတယ်ဒီနေ့ဆွေးနွေးပွဲအတွက်အဓိကဆွေးနွေးမယ့်လူ၄ယောက်နဲ့ကျွန်တော်မိတ်ဆက်ပေးပါမယ်ပထမဆုံးတယောက်ကတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်မျိုးသားလွှတ်တော်အမတ်လဲဖြစ်တဲ့စာရေးဆရာဝင်းထွတ်စောဦးရဲထွတ်ဖ
းသက်သူဦးရင်မောင်ကျော်ဖြစ်ပါတယ်ခင်ဗျာဒီငိမ့်ငိမ့်နဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှအမျိုးသားပြန်လည်တင့်မြင့်ကြီးနဲ့ပတ်သက်ပြီးတော့မှဒီအခန်းထဲမှာကျွန်တော်တို့ဆွေးနွေးတာဒါပထမဆုံးအကြိမ်မှုပါဘူး၃-၄ကြိမ်လောက်ဆွေးနွေးပြီးဖြစ်ပါတယ်ဆိုလိုတာတော့ဒီကိစ္စကတော်တော်လေးကျယ်ဝန်းပါတယ်ရှုပ်ထွေးပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲကတော့ကျွန်တော်နောက်ဆုံးအချိန်နေဆွေးနွေးကြမှာကိစ္စဖြစ်ပါတယ်ရောက်ပိုင်းတက်ပွဲတွေလည်းဖြစ်နေတဲ့အချိန်ဆိုတဲ့အခါကျတော့အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ဆရာစာရေးဆရာဝန်ထုတ်ဆောင်ကိုကျွန်တော်မေးကြည့်ချင်တယ်လက်ရှိ NLD ကသွားနေတဲ့မျိုးသားပြန်လည်တင့်မြင့်ကြီးလုပ်ငန်းစဉ်တွေအလုပ်ဖြစ်ရလားအခုချိန်ကြီးကတော့ in process ပဲလေသွားနေတော့မယ်လုပ်ငန်းစဉ်ပဲရှိသေးတယ်လုပ်ငန်းစဉ်ပဲရှိသေးတယ်အလုပ်ဖြစ်တယ်မဖြစ်ဘူးဆိုတော့အခုပြောဖို့စောပါသေးတယ်လို့ကျွန်တော်ထင်တယ်တိုက်ပွဲတွေကတော့ဆက်ဖြစ်နေပေါ့ဥပမာတိုက်ပွဲဆိုတာကတော့ ceasefire အပြစ်ခံရစေလုတ်တာကိုတစ်ဖက်ဖက်ကဖောက်ဖြစ်တဲ့အတွက်ဖြစ်တာများတာကိုတခြားနိုင်ငံတွေမှာဒါပေမဲ့အခုမူဆယ်တိုက်ပွဲတွေကတော့ဘာကြောင့်မှမသိဘူးသဘောအဲ့တော့နိုင်ရှင်ကျဲရကျွန်တော်တို့တိုးတက်လာတယ်လို့ပြောလို့ရမလားဒီခင်မှာတိုးတက်တယ်တော့ပဲဟုတ်မလဲအဲ့တော့ကျွန်တော်တို့ကြီးစိုးတိုက်ခံပါတီလည်းဖြစ်တယ်မျိုးသားပြန်လည်တင်မြေကြီးလို့ပြောရင်ဆရာတို့ကြံ့ခိုင်ပါတီကဘလို့အတိတ်ပဲဖွင့်ဆိုချက်ဘလို့ရှိပါလဲတက်ခဲ့သဘောထားကဘလို့ရှိပါလဲအမျိုးသားပြန်လည်တင့်မြတ်ရေးရတော့ကျွန်တော်တို့အားလုံးကျွန်တော်တို့နိုင်ငံမှာရှိတဲ့135မျိုးသောလူမျိုးအားလုံးကိုပန်းဝီတူထဲမှာထားပြီးပန်းပွင့်လေးလို့သဘောထားပြီးတော့တင်စားမယ်ဆိုရင်တော့အကုန်လုံးညီညီမျှမျှထည့်ပြီးတော့လှလှပပလေးကျွန်တော်တို့ကဆင်ကျင်တာပါပဲအဲ့လိုဆင်တဲ့အခါမှာတပွင့်တလေပြုတ်ချန်ခဲ့မယ်ဆိုရင်လည်းဒါကျွန်တော်တို့ဝမ်းနည်းစရာပါအဲ့တော့အားလုံးမဖြစ်အောင်တွေ့တာကျွန်တော် NCE ကိုရအောင်တမထုတ်ခဲ့တာဒီလေအရင်ဆိုတာဆက်ဆက်မှာကျွန်တော်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဆိုတော့တော့မြို့သားပြည်လည်တင့်မြည်ကြီးလို့ပြောရင်တိုင်းသားခဏပြော135မြို့လုံးတင့်မြည်ကြီးကိုပြောတာပေါ့မှန်ပါတယ်အခွင့်အရေးတွေဒန်းတူဒီမှာရအောင်ကျွန်တော်တို့ဆောင်ရွက်သွားနိုင်မယ်ဆိုရင်ဒါမကြတော့ကာလမှာဖြစ်မှာဖြစ်ပါတယ်အဲ့တော့ကျင်းပြောင်းနဲ့ငါပဲဆိုတော့ဟာရီရဲတာဖြစ်နေမယ်ဆိုရင်တော့ဒီဥစားကြီးဆက်ပြီးတော့ရည်မြှောက်သွားမှာဖြစ်ပါတယ်အဲ့လိုမဖြစ်ဖို့အတွက်အစိုးရနဲ့သက်ဆိုင်ရာလက်နက်ကိုင်ဖွဲ့စည်းတွေနဲ့ကတိကျတဲ့မူဝါဒလေးတွေချမှတ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ဒီ process ကိုဆက်သွားမယ်ဆိုရင်တော့ဒါကြီးအဆင်ပြေသွားပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်မူဝါဒအပိုင်းကိုနောက်ဆက်ဆွေးနွေးပါမယ်အဲ့တော့တိုင်းသားတွေဘက်ကိုကျွန်တော်မေးကြည့်ချင်တာရှိပါတယ်ခွန်မြထွန်းတို့တိုင်းသားတွေဘက်ကမျိုးသားပြန်လည်တင့်မြည်ကြီးလို့ပြောရင်ဘယ်လိုယူဆကြလဲဆိုတော့တချို့ကပြောနေကြတယ်ဗမာကြီးမဲ့လုံနေကြတာမျိုးဆိုတာမျိုးဖြစ်နေတိုင်းသားတွေဘက်ကမျိုးသားပြန်လည်တင့်မြည်ကြီးဆိုတော့ဘယ်လိုမျိုးလဲကျွန်တော်တို့တိုင်းပြည်မှာဒီပြည်တွင်းစစ်ရက်စဲရေးဆိုတာရဲ့ပြည်တွင်းငြိမ်းချမ်းရေးဆိုတာရဲ့ဒီစကရက်နှစ်ခုနဲ့ဒါအလုံးလုတ်ခဲ့ကြတယ်ဆွေးနွေးခဲ့ကြတယ်အမျိုးသားပြန်လည်တင့်မြည်ကြီးဆိုတဲ့စကရက်ကတော့1990နောက်ပိုင်းမှာဒါပို့ပြီးတော့မှတွေ့နေကြကြထင်ရှားသုံးဆွဲလာကြတာဖြစ်ပါတယ်အဲ့တော့အတိတ်ပဲပါလဲဆိုလို့ရှိရင်ပြည်တွင်းစစ်ရက်စဲရေးနဲ့ပြည်တွင်းငြိမ်းချမ်းရေးထက်ကိုအမျိုးသားပြန်လည်တင့်မြည်ဆိုတဲ့စကရက်ကပုံမှုကျယ်ပြန့်ပြီးတော့ပုံမှုတိမ်မွေ့ပြီးတော့ပုံမှုလေးနက်ပါတယ်ဆိုတဲ့သဘောကတော့ပြည်တွင်းစစ်ရက်စဲရေးဆိုတာဟာလက်နက်ကင်ထားကြတဲ့သူတွေအကြားမှာဒါကျွန်တော်တို့ပဋိပက္ခတွေကိုရက်စဲလိုက်နိုင်တယ်ဆိုရင်ပြည်တွင်းငြိမ်းချမ်းရေးရပြီဆိုတဲ့အယူဆမှာအခြေခံပါတယ်ဆိုတော့အမျိုးသားပြန်လည်တင့်မြည်ရေးကြတော့လက်နက်ကင်ထားတဲ့လူရောမကင်ထားတဲ့လူရောကျွန်တော်တို့တိုင်းပြည်မှာရှိတဲ့လူမျိုးပေါင်းစုံလူတန်းစားပေါင်းစုံအလှပေါင်းစုံရဲ့ပြန်လည်တင့်မြတ်ရေးအကြောင်းမို့လို့ကျွန်တော်ဒီအမျိုးသားပြန်လည်တင့်မြတ်ရေးကိုတကယ်ရဲ့ဥတီချက်စကရရဲ့ဥတီချက်ကတော့ကျွန်တော်တို့ဒီဒီမိုကရေစီဖဲရဲပြည်တော်စုထူထောင်ရေးဖြစ်ပါတယ်။ဒီမိုကရေစီဖဲရဲပြည်တော်စုထူထောင်ဖို့ဆိုရင်ကျွန်တော်တိုက်ပွဲတွေနဲ့ထူထောင်လို့မရပါဘူး။ကျွန်တော်တို့ဆွေးနွေးပွဲတွေနဲ့ထူထောင်အောင်ကွန်ပရိုမိုက်စစ်ဆတ်မှုတွေအလျှော့အတင်အညှိနှိုင်းတွေနဲ့ဒါတွေနဲ့ကျွန်တော်ထူထောင်အောင်မှာဖြစ်ပါတယ်။အဲ့တော့ဒီလိုထူထောင်ဖို့ဆိုရင်အခုကျွန်တော်တိုင်းပြည်မှာ NCA ဆိုရထားပြီးပြီ။NCA ကနေပြီးတော့တဆင့်အခုကျင်းပတဲ့20တရာစုပင်လုံကြီးလာကံလူမျိုးပါကျွန်တော်တို့ဆွေးနွေးကြရမယ်ညှိညာရမယ်စစ်ဆတ်ကြအဲ့တော့အဲ့ဒီလို20တရာစုပင်လုံကြီးလာကံကိုတက်ရောက်လာအောင် NCA မှာပါဝင်လာနိုင်အောင်လည်းပဲပါဝင်နိုင်တဲ့အခင်းကျင်းတွေအခြေအနေတွေကိုဖန်တီးပေးဖို့လိုပါတယ်အဲ့ဒီအခြေအနေတွေကိုဖန်တီးတဲ့အခါမှာပထမအောင်ဆုံးတိုက်ပွဲတွေရပ်လိုက်ဖို့လိုတယ်အဲ့ဒီလိုတိုက်ပွဲတွေရပ်ဖို့ဆိုတဲ့နေရာမှာအင်အားကြီးတဲ့သူတွေကတော့ပို့ပြီးတော့သဘောထားကြီးဖို့လိုပါတယ်အဲ့ဒီမှာအဓိကအကျဆုံးချက်ကတော့နိုင်ငံရေးကောင်းဆောင်တွေ
ဆွေးနွေးညှိနှိုင်းနေကြသလိုပဲပြည်သူလူထုရဲ့အတန်တွေကိုလည်းပဲကျွန်တော်ဖော်ထုတ်ဖို့လိုပါတယ်ကျွန်တော်တို့အမြင်မှာတော့လူထုဆိုတာဒီနေ့အခါမှာအကောင်းဆုံးသောဂျာဝင်ဆက်ဆက်ပေးနိုင်တဲ့သူဖြစ်တယ်အကောင်းဆုံးသောအမခံပေးနိုင်တဲ့လူဖြစ်တယ်ဆိုတော့ဒါတိုင်းသားတွေဒနက်ကင်ပြိပခတွေဒနက်ကင်ထားတဲ့ခေါင်းဆောင်တွေကမကနိုင်ငံရေးခေါင်းဆောင်တွေကမကဒီငိမ့်ငိမ့်လုံဝင်းစင်းထဲမှာလူထုအားလုံးပါဝင်လာဖို့လိုတယ်ဆိုတော့အယူအဆပေါ့နော်အဲ့တော့ဆရာအေးမောင်ကျော်အားလုံးပြောကြတဲ့ကိစ္စတွေအားလုံးမျိုးသားပြန်လည်တင်မြတ်ကြီးပေါ်မှာခြုံငုံမိရလားဖြည့်ချင်တာရှိလားရေဘူးရတော့ဒီသဘောတွေပါပဲဒါမှမဟုတ်ကျွန်တော်နည်းနည်းလေးပြောချင်တာတော့မြို့သားပြန်လည်တင်မြတ်ရေးဆိုတာကကျွန်တော်တို့လူနိုင်ငံနေပေါ့နော်ဒီနှစ်ပေါင်းများစွာအာဏာရှင်စနစ်အောက်မှာဆယ်စုနှစ်ပေါင်းများစွာနေလာတဲ့နိုင်ငံတွေရဲ့အကူအပြောင်းကာလတွေမှာလို့ရလေရှိတဲ့ဒီလုပ်ငန်းစဉ်နိုင်ငံရေးလမ်းစဉ်တစ်ခုဖြစ်တယ်ပေါ့နော်ကျွန်တော်တို့မှာအဓိကပြိပက္ခတွေကအာဏာရှင်စနစ်နဲ့ပြည်သူလူထုကြားမှာဖြစ်တဲ့ပြိပက္ခပေါ့နော်နောက်တစ်ခုကကျွန်တော်တို့တိုင်းပြည်ရဲ့ထူးခြားချက်ကတော့အာဏာရှင်စနစ်နဲ့တိုင်းရင်းသားများကြားမှာဖြစ်တယ်ပြိပက္ခပေါ့အဲ့ဒီနှစ်ခုကအဓိကပဲအဲ့တော့ဒီနှစ်ခုကိုကျွန်တော်တို့ကပြန်လည်ပြီးတော့တင့်မြအောင်လုပ်တာနေနေလုပ်ငန်းစဉ်တွေအတွင်းမှာပါဝင်လာအောင်ကျွန်တော်တို့ကဆွဲဆောင်ပြီးတော့ဖြည့်ရှင်းတာအဲ့ဒါမျိုးသားပြန်လည်တင့်မြအောင်လုပ်ငန်းစဉ်လို့ကျွန်တော်တို့အဲ့လိုနားလည်ပါတယ်ခုလောလောဆယ်မြောက်ပိုင်းကိစ္စအတိဘယ်လိုရှင်းကြမလဲဆိုတဲ့ဇီယံနေစလိုက်ကြအောင်အဲ့တော့ဇာတိုင်းသားတွေဘက်ကအမြင်ကိုပဲကျွန်တော်အရင်မေးကြည့်ချင်ပါတယ်ခွန်မြထွန်းတို့ NCA လက်မှတ်ထိုးလိုက်ကြတယ်အပြည့်ရဲ့စက်လက်ကြတဲ့အခါကျတော့အဲ့ဒီလက်မှတ်ထိုးတဲ့အဖွဲ့တွေရဲ့နေမြေတွေမှာဒီပေါ်ရပြောလို့ရှိရင်တိုက်ပွဲတွေကျော့သွားတယ်နေသွားတယ်ရက်သွားတယ်လို့ပြောအောင်ပါဘောနော်အဲ့တော့အခုမြောက်ပိုင်းတိုက်ပွဲတွေဘာဖြစ်လို့မရက်နိုင်သေးလဲကျွန်တော်တို့ကတော့ဒီကိစ္စရက်တွေမှာပြောချင်တာကတော့အဓိကပေါ့လေကျွန်တော်ရင်ထဲမှာလည်းတကယ်ပြောချင်တာကတော့ပထမဦးဆုံးမှာကျွန်တော်ရဲ့အမြင်သဘောထားတွေတကယ်ပြောင်းလဲဖို့လိုတယ်ဥပမာပြဆိုပါတော့အခုအပြန်လှန်ပြောကြတယ်ကျွန်တော်ကချင်တောင်ကျန်းသူဆိုတဲ့စကရက်မျိုးနောက်တကဗမာစစ်သွေးကြဆိုတဲ့ဟာမျိုးကျွန်တော်စိုးရိမ်တယ်အဲ့တော့ဒီစကရက်တွေအစကျွန်တော်ဆင်ခြင်ဖို့လိုတယ်အမြင်သဘောထားတွေပြောင်းဖို့လိုတယ်နောက်တစ်ခုကကျွန်တော်တို့အချင်းချင်းကြားမှာနားစရာတွေရှိရင်လွမ်းစရာတွေနဲ့ဖြေဖို့လိုတယ်အခုဒီ2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာတပ်မတော်အစိုးရကနေစစ်အစိုးရကနေဦးဆောင်ပြီးရေးခဲ့တာအဲ့ဒီကာလတော့အခုကျွန်တော် KI ကိုပါဝင်ပေါ့အခုဒီပြန်တိုက်နေကြတဲ့အဖွဲ့တွေတော်တော်များများထောက်ခံပါဝင်ခဲ့တယ်ဆိုတော့ဒီနေ့ဘာဖြစ်လို့ဒီလိုတိုက်ပွဲတွေပါပြန်ဖြစ်တယ်လဲနောက်ွယ်မှာဘာအကြောင်းတွေများရှိနေလဲအဲ့တော့အဓိကတော့ဗာလဲဆိုတော့အဲ့ဒီတုန်းကတပ်မတော်အနေနဲ့ရှင်းရှင်းပြောခဲ့တယ်ဘာပြောခဲ့ဆိုတော့ကျွန်တော်တင်းမြင်းဆောင်90ကျင်ညာချက်ထုတ်ပြီးတော့ပြောခဲ့တပ်မတော်ဒီနိုင်ငံရေးဖွဲ့စည်းမှုဒါကြောင့်မို့လို့ဘယ်သူနဲ့မှနိုင်ငံရေးဆက်စပ်မဆွေးနွေးဘူးလို့ပြောခဲ့တယ်။အဲ့တော့ကျွန်တော်တို့ကနိုင်ငံရေးဆွေးနွေးကျင်တဲ့လူတွေကအယက်သားအစိုးရတရက်ပေါ်လာရင်ဒါနိုင်ငံရေးဆွေးရတရက်ပေါ်လာရင်နိုင်ငံရေးပြဿနာကိုဖြေရှင်းကျင်တယ်။အဲ့ကြောင့်2008ကိုကြိုက်ကြိုက်မကြိုက်ကြိုက်အဲ့ဒီကာလမှာထောက်ခံပါဝင်ပြီးတော့မှဒါဆောင်ရွက်ခဲ့ကြတာဖြစ်ပါတယ်။ဆိုတော့အဲ့ဒီလိုအတူလက်တွဲခဲ့တဲ့ဟာတွေပြန်ကြည့်ချဖို့လိုတယ်။ဥပမာပြဆိုတော့ကျွန်တော်ကိုကန့်အဖွဲ့ဆိုတာတပ်မတော်ကပထမဆုံးလုပ်တဲ့ပြစ်ကတ်ရက်စီဖြစ်စဉ်မှာပထမအဦးဆုံးထောက်ခံပါဝင်ပေးခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်။ဟုတ်ကဲ့အဲ့တော့ကျွန်တော်တို့တပ်မတော်ကနိုင်ငံရေးဆွေးနွေးမယ်မဟုတ်ဘူးလို့တက်မတော်ကပြောခဲ့တယ်လက်ရှိအခြေအနေမှာတက်မတော်ကနိုင်ငံရေးမဆွေးနွေးဘူးလို့ပြောရင်ဆရာလက်ခံနိုင်ပါမလားတက်မခံနိုင်ပါဘူးတက်မတော်ကဘာပဲပြောပြောအမျိုးသားနိုင်ငံရေးလုပ်နေတယ်လို့ပြောတာ ਉਹ အမျိုးသားနိုင်ငံရေးလုပ်နေတယ်လို့အတီလင်းပြောထားတော့တက်မတော်ကတော့နိုင်ငံရေးပါတီတရားမဟုတ်ဘူးသို့တော်နိုင်ငံရေးမှာတော့ပါဝင်ပတ်သက်နေတယ်ပြည်တော်စုညီညာရေးညီလာခံမှာလည်းတက်မတော်ကုစလဲတွေပါဝင်လာပဲအဲ့တော့ဆရာဒီတိုင်းသားအဖွဲ့တွေဆရာစောစောကဆရာကွန်မြူနတီပြောသားတဲ့အချိန်မှာတိုင်းသားဖွဲ့လက်မှတ်မထိုးနိုင်တဲ့အကြောင်းရင်းထဲမှာတက်မတော်ရဲ့ငင်းငယ်ရင်းမှု6ချက်ဆိုရဲဟာပါတယ်။နောက်ပြီးတော့ကျွန်တော်တို့စကလုံးအသုံးနှုံးတွေအကြောင်းပြောတဲ့အခါကျတော့ပလောင်တို့ကိစ္စမှာဆိုလို့ရှိရင်ဒီစကလုံးအသုံးနှုံးကြောင့်မို့လို့လက်မှတ်မထိုးတာငင်းငယ်လုံငန်းစင်မှာမပါတာဆိုတာမျိုးဖြစ်နေတယ်ထင်တယ်။အဲဒီတစ်ချက်တည်းတော့မဟုတ်ဘူးလို့ထင်တယ်ဗောနော်။ဒီ NCA ဆိုတာကဆွေးနွေးတဲ့အချိန်မှာအခု UNFCA ရောပါတဲ့ KA တို့ဘာလို့အစအဆုံးပါလဲ။ဆိုလိုတာတော့ဒီ NCA ကိုဆောင်ရွက်ချွတ်တဲ့အချိန်မှာတစ်ဖက်က NCCD နဲ့တစ်ဖက်က UBWC ဆိုပြီးတော့အစိုးရဖက်နဲ့ဆွေးနွေးကြတဲ့အချိန်မှာသူအသေးစိတ်ကိစ္စတွေတချောင်းချင်းစာလုံးလုံညာစာသဘောတူပြီးတော့လုတ်ခဲ့ကြတာအကုန်လုံးပါတယ်ပေါ့နော်အကုန်လုံးပါပြီးမှလက်မှတ်ထိုးတဲ့အချိန်မှာသူကမထိုးတော့ဘူးဆိုတော့အဲ့ဒီမှာတော့ပြောတာတော့အကြောင်းနှစ်ချက်လောက်ရှိတာပေါ့တကူကတော့ဗာလဲဆိုတော့ပလောင်ရယ် AA ရယ်ကိုကန့်ရယ်ပေါ့နော်ဒီသုံးဘွဲ့မပါတဲ့အတွက်ကြောင့်ဆိုတာတစ်ချက်ဖြစ်တယ်နောက်တစ်ချက်ကကြတော့အဲ့ဒီအချိန်မှာအစိုးရအကူပြောင်းဖြစ်တော့မယ်ပေါ့နော်ဆိုတော့ကကြတော့ဒီအစိုးရရဲ့ legitimacy ကအားနည်းပြည်ရယ်ဆိုရလာမယ့်အစိုးရကတော့legitimacy ကောင်းမယ်ပေါ့နော်နောက်တစ်ခုကမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်မယ်ဆိုလို့ရှိရင်သူကတစ်ချောင်းလုံးတိုက်ခံတဲ့ဒီမိုကရေစီကိုဆောင်ရွက်ခဲ့တဲ့အတွက်ကြောင့်ပို့ပြီးတော့သူတို့အတွက်နိုင်ငံရေးရဆွေးနွေးရမှာအခွင့်အလမ်းရနိုင်တယ်ဆိုတော့ယူဆချက်တခုရှိပုံရတယ်ပေါ့အဲ့ဒါကြောင့်သူတို့မထိုးခဲ့ဘူးပေါ့နော်ဆိုတော့အခုအစိုးရပြောင်းလာတယ်ပြောင်းလာတဲ့အချိန်မှာနိုင်ငံတော်တိုင်းပြည်ပုဂ္ဂိုလ်ဘက်ကနေတက်နိုင်သမျှသူတို့ဆွေးနွေးတယ်ညှိနှိုင်းတယ်UNFCA ရောနဲ့တွေ့တယ်ဗိုလ်ချုပ်အင်ပါလာတို့ပါဝင်ပေါ့နော်ငါးရောခြောက်ရောဒါပေမဲ့အဲ့ဒီကနေပြီးတော့တိုးတက်မလာဘူးမြောက်ပိုင်းမှာစဖြစ်တဲ့အကြောင်းရင်းကတော့ဒီ KIA ဘက်ကဟိုနေပြည်စီးရီးတိုးချက်တာရှိတယ်ဒီစီးရီးလှူရှားမှုတွေရှိတယ်စသဖြင့်ပေါ့နော်တမရဘက်ကလည်းအဲ့လိုပြောတယ်ကရင်ဘက်ကကျတော့မဟုတ်အစိုးရထိုးစစ်ဆင်တယ်ပေါ့နော်နေပြည်ချက်
တယ်။ဒါပေမဲ့ နောက်ဆုံးမျိုးကတော့ စကန်းသိန်းနဲ့ တိုက်ပွဲမျိုးတွေ အထိ ကျွန်တော်တို့ကြား အဲ့တော့ကွန်ပျူတာကကျွန်တော်မေးကြည့် ရှင်တာ အခုအဓိကပြဿနာကဒီ 3 ဖွဲ့ အနည်းဆုံးဒီ 3 ဖွဲ့ငင်းငယ်လုပ်ငန်းစဉ်တွေမှာမပါတဲ့အတွက်ကြောင့်မလို့ ရှေ့ဆက်သွားဖို့ နည်းနည်းခက်နေ အားလုံးပါဝင်ရေးလို့ပြောကြတာပေါ့ အဲ့တော့ဒီ 3 ဖွဲ့ကိစ္စမှာ ဒီ 3 ဖွဲ့ဘက်ကပြောနေတာက တက်မတော်ရဲ့ငင်းငယ်မှု 6 ချက်ဆိုတာမျိုးပြောတာရှိတယ် အဲ့တော့ဒီ 6 ချက်ကိုလျှော်လိုက်တာနဲ့ လက်မှတ်ထိုးအားလုံး ဒီလိုမျိုးစက်ပေါင်းကန်းရောက်သွားတယ်မဟုတ်ဘူးလား အဲ့ကျွန်တော်နားလေတာကတော့ဒီအမျိုးသားပြန်လဲတင်းမြတ်ရေးလို့စကရက်ကဘာဖြစ်လို့ဒါခက်စားလာတယ်လဲဆိုရင်တယောက်တယောက်အပြုတ်မတိုက်ကြတော့ဘူးဒါညှိနှိုင်းပေါင်းစပ်ကြမယ်တယောက်တယောက်တချို့မို့လို့အကြမ်းဖက်သမားလို့အပြန်လန်ဆွတ်ဆွဲလို့မရဘူးဒါကျွန်တော်တို့အပြုတ်တိုက်ရေးမဟုတ်ဘဲနဲ့ဒါညှိနှိုင်းရေးကိုသွားကြမှာဖြစ်ပါတယ်ဆွေးနွေးပွဲတွေမှာတက်မတော်ဘက်ကသူတို့ပြောတာကတော့သုံးပွဲ
နေရခိုင်နေနေရာမှာဆိုရင်အဲ့ဒီစကလုံးမျိုးအတွက်ဘယ်လိုတုံ့ပြန်မလဲအဲ့ဒါကတော့ကျွန်တော်တို့အခြေအနေတွေတူးနဲ့တူးတယောက်နဲ့တယောက်တစ်ခွဲ့နဲ့တစ်ခွဲ့အခြေအနေတွေပေါ်မှာမူတည်ပါတယ်ဒီလိုလက်နက်ကင်နီးလန်းကိုခြုံငိမ့်စီရန်ဆန္ဒရှိကြောင်းကိုဆွေးနွေးတဲ့အခါမှာသုံးဘွဲကတော့လက်နက်ကင်ပဋိပက္ခကိုခြုံငိမ့်စီရန်ဆန္ဒရှိကြောင်းအဲ့ဒီပဋိပက္ခနဲ့နီးလန်းနဲ့ကျွန်တော်အပြန်လည်ညှိရနေပြီးတော့မှကျွန်တော်တို့ကပြည်လဲတော့မယ်လို့ထင်တယ်ပြည်လဲတော့မယ်ထင်ရမှာအခုနောက်ထပ်ဒါပြဿနာတွေထပ်ပြီးဖြစ်လာတာပေါ့လေဒီအမျိုးသားပြန်လဲသိမြေတကယ်ဖြစ်ချင်ရင်ကျွန်တော်အပြန်လည်အသိမှတ်ပြုမှုလိုပါတယ်အပြန်လည်လေးစားမှုတံပိုးထားမှုကတော့လိုပါတယ်အဲ့လိုအပြန်လည်အသိမှတ်ပြုမှုတံပိုးထားမှုမရှိဘဲနဲ့တစ်ဖက်ဖက်ကအပေါ်စီးယူတာပဲတစုစုကအပေါ်စီးယူတာပဲအသာစီးယူတာနဲ့နီလန်းနဲ့ကတော့ကျွန်တော်ပြဿနာအောင်မဖြစ်ရှင်းနိုင်ဘူးအကယ်၍ပြည်တော်စစ်ကြံခိုင်တဲ့ဖွံ့ဖြိုးရေးပါတီကသာလက်ရှိအချိန်မှာအစိုးရအဖွဲ့ဆိုလို့ရှိရင်အခုဖြစ်နေတဲ့ပြိပကညှိမြရတဲ့ကိစ္စတွေဆိုဘယ်ကနေစပြီးကင်တွေ့မလဲကျွန်တော်တို့62ခုနှစ်မှာအဲ့ဒါဒေါ်လိုက်ကောင်စီစတဲ့မဆလာလုတ်တုံးကလည်းပြည်တွင်းညဉ့်ညမ်းရေးတွေကိုဆောင်ရွက်ခဲ့တယ်နောက်ကျွန်တော်တို့တမတော်အစိုးရလက်ထက်မှာလည်းဒါပြည်တွင်းညဉ့်ညမ်းရေးတွေဆောင်ရွက်ခဲ့တယ်ဟိုနောက်ပိုင်းမှာလည်းဦးသိန်းစိန်အစိုးရလက်ထက်မှာလည်းပြည်ကံပြုအစိုးရလက်ထက်မှာလည်း NCA အဆင့်ထိရောက်အောင်လုပ်ခဲ့တယ်တမတော်ခန်းကဏ္ဍအနေနဲ့ကတော့ဒါကျွန်တော်တို့လွတ်လပ်ရေးရပြီးတဲ့ကကျွန်တော်တို့နိုင်ငံတခြားနိုင်ငံတွေလိုလက်နက်ကင်တောင်းချမ်းသူတွေချုပ်ငင်းသွားတာမဟုတ်ဘဲနဲ့အတူတူငွေဖွာလာတဲ့အတွက်ကြောင့်အဲ့ဒီမတူညီတဲ့အချက်တွေကိုပြန်ပြီးညှိဖို့ဆိုတာကတစ်ဖက်ကအစိုးရဘက်ကဘလောက်ဘက်သဘောထားကြည့်သည်ဖြစ်စီတစ်ဖက်တစ်ဖက်ကနေအမြင်တစ်ခုစောင်းနေရင်အဲ့ဒီစောင်းနေတဲ့အမြင်ပေါ်မှာလိုက်ပါသွားပြီဆိုလို့ရှိရင်ဒါတွေကိုလိုက်ပြီးညှိဖို့ဆိုတော့တော်ခက်ပါတယ်ဒီလိုကိစ္စတွေဖြစ်လာတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကသက်ဆိုင်ရာလူတွေကိုကျွန်တော်တို့ကခေါ်ယူပြီးညှိနှိမ့်ပါပဲညီနိုင်လို့မရတဲ့အဆုံးမှာတော့ကျွန်တော်တို့ဒါလှုပ်တဲ့လှုပ်လိုက်တဲ့နိုင်ငံတော်ကာကွယ်ရေးအကျိုးငါဆက်ပြီးတော့လုံးဖို့ဟုတ်ပြီကျွန်တော်တို့အခုကျွန်တော်တို့ဒုတိယပိုင်းမစက်ခင်မှာ DVB ကဒီအမျိုးသားပြည်လဲတင်းမြင့်နဲ့ပတ်သက်တဲ့သတင်းပေးပို့ချက်ကိုကြည့်အောင်ကျင်းပခဲ့တဲ့ပင်လုံလိုပဲကျမတို့နိုင်ငံရဲ့လက်ရှိအစိုးရအနေနဲ့အမျိုးသားပြည်လဲတင်းမြင့်ရေးအတွက်အရေးတကြီးဦးစားပေးလှုပ်ဆောင်နေတာတခုကတော့ငြိမ်းချမ်းရေးကိစ္စပါပဲအမျိုးသားပြည်လဲတင်းမြင့်ရေးဟာဦးစားပေးကိစ္စဖြစ်ကြောင်းနိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ကမိန့်ခွန်းတွေမှာထည့်ပြောလို့ရှိပါတယ်ဒါပေမဲ့နိုဝင်ဘာလမှာပဲကချင်းတအန်းပလောင်ကုကန့်နဲ့ရခိုင်လက်နက်ကင်အဖွဲ့တွေကနေဆက်ကုံတော်ရေးလမ်းကြောင်းကိုဖျက်တောက်ပြီးထိုးစစ်ပြင်ဆင်လာတာဟာငြိမ်းချမ်းရေးနဲ့အမျိုးသားပြည်လည်တင့်မြတ်ရေးလှုပ်ဆောင်ချက်တွေကိုအဟန့်အတားဖြစ်စေပါတယ်။ဒါအပြင်တနိုင်ငံလုံးပြစ်ခတ်ရေးဆေးရေးဖြစ်တဲ့ MCA သဘောတူစာချုပ်ကိုတိုင်းရင်းသားလက်နက်ကင်အဖွဲ့တွေအကုန်လုံးမပါဝင်နိုင်တာကလည်းအမျိုးသားပြည်လည်တင့်မြတ်ရေးအတွက်ပြဿနာတစ်ခုပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့2015ရွေးကောက်ပွဲမှာအနိုင်ရခဲ့တာကြောင့်အမျိုးသားပြည်လည်တင့်မြတ်ရေးဆိုတဲ့မူဝါဒအတိုင်းလွှတ်တော်အကြီးအကဲပိုင်းနဲ့အစိုးရခေါင်းဆောင်ပိုင်းအချို့မှာပါတီပြင်ပကလူတွေကိုနေရာပေးခဲ့ပါဗျ။ဒါပေမဲ့တိုင်းရင်းသားတွေလူမျိုးစုတွေအတွက်အာဏာခွဲမှုအပိုင်းမညီမျှမှုနဲ့ညီနောင်တိုင်းရင်းသားပါတီတွေအပေါ်ဆက်ဆံရေးကျဲလာနေတာတွေကတော့အမျိုးသားပြည်လည်တင့်မြတ်ရေးအတွက်အခက်အခဲတစ်ခုဖြစ်စေပါဗျ။နိုင်ငံရေးယူဆမတူညီမှုတွေလူမျိုးစုပြဿနာတွေဘာသာရေးအစွန်းရောက်မှုကိစ္စတွေဆင်းရဲချမ်းသာကွာဟမှုတွေတရားဥပဒေစိုးမိုးမှုရှိတာတွေစတဲ့ပြဿနာပေါင်းများစွာကိုနှစ်ပေါင်းများစွာကြုံနေရတဲ့တိုင်းပြည်မှာအမျိုးသားပြည်နယ်တင့်မြတ်ရေးဆိုတဲ့ကိစ္စကတော့အစိုးရတစ်အတွက်ခက်ခဲနေဦးမှာပဲဖြစ်ပါတယ်ခင်ဗျာ